ကိုကိုရာ69ခုနှစ်မြန်မာနိုင်ငံတရားစီရင်ထုံးစာမျက်နှာ1နိုင်ငံတော်တရားရုံးချုပ်တရားမပထမအယူခံမှုတရားသူကြီးဦးထွန်းတင်နှင့်တရားသူကြီးဦးချစ်တို့ရှေ့တွင်ဂျိုဆက်အော်လီဗာသုံးအယူခံတရားလူများနှင့်ပြည်ထောင်စုမြန်မာနိုင်ငံလေကြောင်းတည်ယူပို့ဆောင်ရေးအဖွဲ့အယူခံတရားခံရော်ဂျင်းဝေမြရရှိရန်တရားဆွဲဆိုခြင်း လက်မှတ်တွင်ပါရှိသည့်အမှတ်6စီကံချက်လေရင်လက်မှတ်ပေါ်တွင်တည်ယူပို့ဆောင်သည့်စီမင်းများကျောဘက်တွင်ပြဆိုထားကြောင်းထင်ရှားစွာရေးသားထားခြင်းခရီးသည်များအားသိရှိနားလည်စေရန်လိုအပ်သမျှဆောင်ရွက်ပြီးဖြစ်သည်ဟုယူဆရခြင်းကျောဘက်ပါအမှတ်6စီကံကိုသဘောတူလက်ခံခဲ့၍မတော်တဆထိခိုက်မှုအုပ်ဥပဒေအရအခွင့်အရေးကိုဆုံးနှုတ်ပြီးကြောင်းဟုယူဆရခြင်း ဝါဆော့စာချုပ်ပါနယူဂရီများသည့်ပြည်ရင်းလေကြောင်းတည်ယူပို့ဆောင်ရေးအတွက်ယနေ့တိုင်အကျုံးမဝင်သေးခြင်းပြည်သူ့မြန်မာနိုင်ငံလေကြောင်းတည်ယူပို့ဆောင်ရေးအဖွဲ့ပိုင်ဒါကိုတာလီယင်ပြန်တန်းသွားရာတောင်နှစ်တိုက်မိပြီးဖြစ်စီသွားသဖြင့်လေယာဉ်ပေါ်ပါခရီးသည်6ဦးသေဆုံးသွားရာကျန်ရှိသည့်ဇနီးနှင့်သားသမီးဖြစ်သူအယူခံတရားလူများကဆုံးရှုံးခြင်းဖြစ်ရသည့်အတွက်ရော်ဂျင်းဝေမြရရှိရန်တရားဆွဲ
Pandon versus Southern Railways, ทางกูอาตรงเจ็ดเนี่ยเกบีสามยันนาเดียตรงสี่ยันดีแต่ส่งดูมิสเตอร์ออลีด้วยลูเตเซโดมาตัดสัตว์ที่ไข่หมูอาอุบลีอยากอยู่กันที่ยังแค่ไม่พอส่งช่วงหมูด้วยโยเจย่าสี่ยันที่ยาสวยสุขุนสี่จังกูอยู่กันที่ยังแค่ไม่กันเลยไม่ยินสู้จ้าไปตัวอย่างเรื่องแต่ส่งดูมิสเตอร์ออลีก้าเป็น ลีนลัมม่าจอบะบะอัมม่าชาวซิกังกูตบอดูละคังเกยทูควินเยกูซอนโลเคปีพี่จาวยูซายามีพี่อากาเตียลูมยาดูดีเอาเตียสเวสุยันไปเป็นเจนพี่นี่ดีอุลาเปย์ versus the board of directors union of Burma Airways ทาง 1951 BLR page 347 ยี่ห้อดี ว่าสอสาจอบานิวเรียนยาดีปีเรียนเลี้ยงเตยุปสังยีด้วยเช่นนี้ได้อาจจะมองเห็นได้จากเทียนชาในตะเพียงเลี้ยงลัมม่าจอบาด้วยภาษีที่อาจจะชาวสิกันจะมาอาลูเลียวเปียเปียจินพินเนดีหูละกาวเปรียญเอาเปรียบมาหน้าสตงบาบยาทันจะมีอาจจะมองเห็นได้หูละกาวลูเตเซโดมาตรวจสอบที่ข้ามืออาอุบลีเนี่ยสั่งจีนวีเตียวเห็นสิกันจะมาหอบบาหูละกาวมาสู่นายโนบีอาเปียจังสู่ด้อ Let It and Others versus Jinjakud Airways Limited 1947 Appeal Cases Privy Council page 233 ရှင်ညွန်သည်အယူခံတရားလိုအတွက်ဥတန်းအေးအယူခံတရားခံအတွက်ဥချောင်ဖိုးတရားသူကြီးဥထွန်းတင်ယခုအမှုမှာ ပြည်ထောင်စုမြန်မာနိုင်ငံလေကြောင်းတည်ယူပို့ဆောင်ရေးအဖွဲ့ပိုင်းXYADC အမှတ်အသားပါဒါကိုတာလေရင်သည်1956ခုအောက်တိုဘာလ10ရက်နေ့တွင်ရန်ကုန်မြို့မှမန္တလေးခရီးစဉ်အရနန်နက်8နာရီအချိန်ပြန်တန်းသွားရာတောင်ပိုင်းရှမ်းပြည်ဝက်စ်မလွင်တောင်နှင့်တိုက်ပြီးပျက်စီးသွားရာနေရင်ပေါ်တွင်ခရီးသည်ဖြစ်ပါဝင်သည့်လူ6ဦးအသက် ဆုံးရှုံးခဲ့ပြီးကဆိုင်းဆိုသူတယောက်သာလွန်မြောက်ခဲ့ပေသည်ထို့အတွက်ခရီးသည်6ဦးတို့၏ကျန်ရှိသည့်ဇနီးနှင့်သာသမီများဖြစ်သူအယူခံတရားလူများအပါအဝင်တို့က
song song jin phi ya di twe ayu gan ti ya khan myama nai ngan le chang te yu bo saung yi apwe than ma yoe jin ngwe mya ya shi yan i yong mula bat san ya tiyama mu a mat 82 83 84 85 86 89 ne 87 nyin saung 58 tu twin tiya swae su ke ya ayu gan ti ya lu mya yi a mu ma Amu Ahmed, 87, Nhiên Giang, Nga Giác Khuôn Nịp, Phiên Lý Thị. Thu mù mẹ yi, Chàng Chinh Yà Rô Mà, Tù Nhi Nịp Thập Hiện. Amu Ahmed, Khuôn Sàng Nga, Nhiên Giang, Nga Giác Khuôn Nịp Tuyên. Đà Bàng Đi Chà Nà Bì, Tất Tì Yà Yù Tông Tà Yùi, Amu mẹ gù, Pà Lạ Lạy Lý Thị. Thu Tuệ, Tì Yà Lù mẹ rù gà, Mà Chì Nà Yù, Dù Gàng Mù mẹ gù, Tên Tên Vệ Yà. À Chà Tì Yà Lù mẹ gà, Dù Gàng Hù Rô gù, Tì Tì Pian Lì Yô Tên Tòa Tò Lê. Ayu gan ti ye lu ru ga mu lu mwe a phit ayu gan win win ya shi yan shao tha aw myin ga di a dai yakhu ayu gan mu phit paw la chin phit pe di a mu chang ya go mula yong sin yin jet twin a che de win a the sait phaw pya tha phi phit pe di ayu gan ti ye lu mrs oli ma kwe lon tu mr oli i zani phit pi dutiya ne tatiya ayu gan ti ye lu mya ma lagaw lo yi ta tami mya phit pe di Quay lưng đu Mr. Oli ma, Israel lưu mưu, engineer tà u phì bì, a chim phì chen gà, nhà mà nàng ngàn kà quay yì thà nà nè, tà bò tù nì dè yà, tà lạ liên, lạ giả ngùi, nà thọc nè yà phì, khi tà lạ yà mù thà nè dù phì bì, nhà mà bì dù a chim phì bì, yà tà tà bà lạc gà mà, yà xì gà dì sù dì, tì yà lù phì dù a dù gàn tì yà lù mìa yì xuè lò yà, a chim phì dì thang gò yà ngà zè chà khù, ọ gò lạ xì yà nè nà nà dùn, ပျက်စီးသွားသည့်အယူခံတရားခံအဖွဲ့ပိုင်းXYADC ဒါကိုတာလေးရင်ပေါ်၌မစ္စတာအော်လီမှာဝတ္တရားဆောင်ရွက်ရန်မန္တလေးမြို့သို့ပါသွားပြီးလေးရင်ပျက်စီးရာတွင်အသက်ဆုံးရှုံးခဲ့ကြောင်းနှစ်ဖက်အငြင်းမပွားပေထို့အတွက်တရားလိုဖြစ်သူအယူခံတရားလိုတို့ကလေးရင်ပျက်စီးရာခြင်းကိုစုံစမ်းမှုပြုလုပ်နိုင်ရန်နိုင်ငံတော်အစိုးရကဖွဲ့စည်းစုံစမ်းစေခဲ့သည့်အဖွဲ့မှအဆိုပါလေးရင်ကိုမောင်းနှင်ခဲ့သူ Ayugan Tia Khan Apwai I Amudan Ta U Phit Thi Lee Yin Kap Teng Will Shaya I Posa Zwa Maung Ni Mu Jang Lee Yin Pya Si Bi Khi De Mya I Atta Song Song Ghe Jang Tui Si Si Yin Khan Tha Ya Lee Yin Mya Pyan Tan Jin Si Mi Mya Ni Pata Yui Mya Ma Nang Ngan Apa Wain Nang Ngan Ji Mya Ga Wa So Miu Duin Chok Su Ghe Di Sa Jok Nai Dabo Du Nyi Lek Khan Ghe Di Si Mi Mya A Chong Huin Ni Da Phin လမ်းလေရင်လက်မှတ်နောက်ကျောတွင်ဖော်ပြထားသည့်စီကံအမှတ်6မှာပြက်ပြဲခြင်းဖြစ်ပြီးအကျိုးသက်ရောက်နိုင်ခြင်းမရှိတော့သဖြင့်တရားခံဖြစ်သူအယူခံတရားခံလေကြောင်းတည်ယူပို့ဆောင်ရေးအဖွဲ့သည်တောင်းဆိုသည့်ရောကြီးငွေများကိုပေးရန်တာဝန်ရှိကြောင်းပြဆိုလေသည်တရားခံများဖြစ်သူအယူခံတရားခံလေကြောင်းတည်ယူပို့ဆောင်ရေးအဖွဲ့ကမူအချင်းဖြင့်လေရင်မှာဥပဒေလိုအပ်ချက်အရမပုံတင်ထားသည့်အပြင် မောင်းနှင်သုံးချရန်တင့်တော်ကြောင်းလက်မှတ်ရရှိထားပြီးသည်ထို့အတွက်1952ပြည်တော်စုမြန်မာနိုင်ငံလေကြောင်းတည်ယူပို့ဆောင်ရေးအဖွဲ့အုပ်ဒီအမှတ်39ကိုအရလေကြောင်းခရီးသွားလာမှုကိုရွက်ဆောင်ခွင့်ရှိပါကြောင်းအချင်းဖြင့်လေရင်ကိုမောင်းနှင်ခဲ့သည့်အဖွဲ့၏လေရင်မှုပေါ်ဆမှုကြောင့်လေရင်ပစ္စည်းဆုံးရှုံးခြင်းဖြစ်ရသည်ဆိုသည်ကိုငင်းဆိုရေးစုံစမ်းရေးအဖွဲ့၏အစီရင်ခံစာမှာ တပ်တေကံဝင်သည်ဆိုလင့်ကစားတွေးရှိကြများကိုဤယုံမှလုံးဝလက်ခံရမည်မဟုတ်ပေထို့ပြင်လေရင်ပြန်တန်းခြင်းကိစ္စနှင့်ပတ်သက်၍ဝါဆော့မြို့တွင်သဘောတူညီလက်ခံခဲ့သည့်စာချုပ်ပါစီကံများမှာပြည်တွင်းလေကြောင်းတည်ယူပို့ဆောင်ရေးကိုအကျုံးဝင်ခြင်းမရှိသေးသည့်တကြောင်လေရင်လက်မှတ်ကျောတွင်ဖော်ပြထားသည့်စီကံချက်အမှတ်6မှာတရားဝင်သဘောတူညီထားသည့်စီကံချက်ဖြစ်သဖြင့် တေသူပင်နှင့်တရားစွဲဆိုရန်အခွင့်အရေးမရှိတော့သောကြောင့်တရားလူများ၏အမှုကိုပတ်လည်ရမည်သာဖြစ်ပေသည်ဟုခြေပါလေသည်အဆိုလွှားနှင့်ခြေလွှားများအရအမှုတွင်ကောက်ချက်9ချက်ထုတ်နှုတ်စစ်ဆေးခဲ့ရာပထမကောက်ချက်ဖြစ်သည့်တရားစွဲဆိုသည့်အယူခံတရားလူများသည်ကွယ်လွန်သူမစ္စတာအော်လီ၏တရားဝင်ဇနီးနှင့်သာသမီများဖြစ်ကြောင်းအငြင်းမပွားကြပေကြံ6ကောက်ချက် 6ချက်တို့မှာအောက်ပါတိုင်းဖြစ်ပေသည်2 Did the defendant represent that
The aircraft mentioned in issue number one was registered and that it was in legal possession of license for operation of air transport service. 3. Are the provisions of National Carriage and Air Convention signed in Warsaw applicable to internet flights within the Union of Burma? 4. Was there any negligence on the part of Captain Wilshire, and if he was so negligent, is the defendant liable to pay compensation for the death? In parentheses, I have omitted the name, and if so liable, what is the amount? 5. Are the findings of the Court of Inquiry binding on the defendant? In parentheses, singular is used for consistency. 6. Is the defendant, in parentheses, singular is used for consistency, absolved from all liabilities for the death? In parentheses, I have omitted the name. In view of condition 6 printed on the ticket purchased by the deceased. 7. Is this suit maintainable in view of condition 6 printed on the back of the ticket purchased by the deceased? အမှတ်2ကောက်ချက်နှင့်ပတ်သက်၍အယူခံတရားခံအဖွဲ့သည်1952ခုပြည်ထောင်စုမြန်မာနိုင်ငံလေကြောင်းတည်ယူပို့ဆောင်ရေးအဖွဲ့အဥပဒေအမှတ်39အရပြည်ပနှင့်ပြည်တွင်းလေကြောင်းပြန်သန်းခွင့်ကိုတဦးတည်းရရှိခဲ့သဖြင့်လိုင်စင်ရယူရန်မလိုသောကြောင့်ပြည်ငင်အဥပဒေပုံမှန်23ပါစည်းကမ်းချက်များသည်အကျုံးမဝင်တော့သောကြောင့်လေရင်လက်မှတ်ကျောဘက်တွင်ဖော်ပြထားသည့်အမှတ်6စည်းကမ်းမှာတရားဝင်သည့်စည်းကမ်းချက်ဖြစ်သည်ဟု၎င်းအမှတ်3ကောက်ချက်ပေါ်မူဝါဆောစာချုပ်ပါစည်းကမ်းများ၏ရည်ရွယ်ချက်မှာအနေနဲ့ပြည်ပလေရင်ပို့ဆောင်ရေးနှင့်ပတ်သက်ကြောင်းထင်ရှားသည့်အပြင်တရားလူများကလည်းမငြင်းဆိုကြပြီတို့ရာတွင်တရားလူများကအမှတ်6နှင့်9ကောက်ချက်များနှင့်ပတ်သက်၍ထိုစာချုပ်ပါနည်းဥပဒေများကိုပြည်တွင်းလေကြောင်းတည်ယူပို့ဆောင်ရေးအတွက်ပါထည့်သွင်းသုံးသပ်သင့်သည့်အတိုင်းဆင်ခြင်မူလေရင်လက်မှတ်ကျောဘက်တွင်ပြဆိုထားသည့်အမှတ်6စည်းကမ်းမှာအလိုလိုပြက်ပြဲခြင်းဖြစ်နေပါသည်ဟုဆိုသည်နှင့်ပတ်သက်၍စာချုပ်ပါနည်းဥပဒေများသည်ပြည်ပလေကြောင်းတည်ယူပို့ဆောင်ရေးကိုအကျုံးဝင်တော်လဲ1943ခုမြန်မာပြည်လေကြောင်းအဥပဒေပုံမှ4အရနိုင်ငံတော်သမ္မတကယခုတိုင်ထိုနည်းဥပဒေများကိုလိုအပ်သည့်ပြင်ဆင်ဖြစ်ဆက်ချက်များထည့်သွင်းပြီးပြည်တွင်းလေကြောင်းတည်ယူပို့ဆောင်ရေးကိစ္စအတွက်ပါအကျုံးဝင်စေရမည်ဟုကြေညာခဲ့ခြင်းမရှိသေးသဖြင့်ပြည်ညင်ဥပဒေအရသာစဉ်းစားရမည်ဖြစ်ရာရည်ညွှန်းသည့်တတကများအရာပင်လေရင်အဖွဲတစ်ခုသည်မိမိပေါ်ကြရောက်မိတာဝန်ကိုသဘောတူညီမှုစည်းမျဉ်းအရဖယ်ရှားနိုင်ခွင့်ရှိသည့်အတိုင်းလက်မှတ်ကျောဘက်ပါအမှတ်6စည်းကမ်းမှာတရားဝင်သည့်စည်းကမ်းဖြစ်သည်ဟုယူဆရပါမည်ထို့အတွက်မူလရုံးမှအယူခံတရားခံအဖွဲသည်ရော်ကြေးများပေးရန်တာဝန်မရှိတော့သဖြင့်တရားလိုများသည်တောင်းဆိုသည့်ရော်ကြေးငွေများကိုရပိုင်ခွင့်မရှိဟုဖြစ်ဆိုသည့်အတိုင်းအမှတ်လေးကောက်ချက်ဖြစ်သည့်လေရင်မှုသည်လေရင်မောင်းနှင်ရာတွင်ပေါ်ဆမှုရှိမရှိဆိုသည့်ကောက်ချက်ကိုထပ်မံစဉ်းစားရန်မလိုတော့ရာကရင်းကောက်ချက်ကိုခြံလှပ်၍အထက်ပါကောက်ချက်များ၏ဖြည့်ဆူချက်အရာအယူခံတရားလိုများ၏အမှုကိုပတ်လည်လိုက်ခြင်းဖြစ်ပေသည်ယခုအယူခံရဝယ်အယူခံတရားလိုများကမူလယုံမှအမှုတွင်တရားမျှတရန်အခြေခံပြုလုပ်ခဲ့သည့်ဝါဆောမြို့စာရန်ပါစည်းကမ်းများအပေါ်အခြေပြုဆုံးဖြတ်ခဲ့ခြင်းမပြုခြင်းနှင့်လေရင်လက်မှတ်ကျောဘက်ရှိအမှတ်6စည်းမျဉ်းကိုကွယ်လွန်သူမစ္စတာအော်လီသည်သဘောတူညီလက်ခံခဲ့ကြောင်းတက်သည့်အထောက်ထားထင်ရှားစွာမရှိသည်နှင့်အမျှသိရှိသည်ဆိုစေဦးထိုစည်းမျဉ်းများမှာအယူခံတရားလူများအပေါ်အကျိုးသက်ရောက်နိုင်ခြင်းမရှိသည့်အပြင်ရင်စည်းကမ်းချက်များမှာအများပြည်သူတို့၏အကျိုးကိုထိခိုက်သဖြင့်ဥပဒေအရပြက်ပြယ်နေသည့်အတိုင်းတရားလိုများသည့်လူသေးစေသောမတော်တဆထိခိုက်မှုအဥပဒေ Fatal Accidents Act အရတောင်းဆိုသည့်ရော်ကြေးငွေများကိုရ
ရထိုက်သည်ဟုမဆုံးဖြတ်ခဲ့ခြင်းမှာဥပဒေအရမြားစွာမှားယဉ်နေပါသဖြင့်မူလယုံ၏စီရင်ချက်နှင့်ဒီဂရီကိုပဲဖြတ်ပြီးအယူခံတရားလိုများတရားဆွဲဆိုသည့်အတိုင်းကျော်ကျင်းဝင်များပေးစီရန်ဒီဂရီချမှတ်ပေးသင့်ပါသည်ဟုတင်ပြလေသည်အထက်ပါပြဆိုချက်များနှင့်ပတ်သက်၍အယူခံတရားလိုများအတွက်လိုက်ပါဆောင်ရွက်သည့်ရှေ့နေကြီးကဝါဆုံးမြို့စာရန်ပါစီကံကြံများကို ပြည်ထောင်စုမြန်မာနိုင်ငံကသဘောတူညီပါဝင်လက်ခံခဲ့သည့်အတိုင်းထိုစာချုပ်ပါနည်းဥပဒေများသည့်ပြည်ပလေကြောင်းတည်ယူပို့ဆောင်ရေးအတွက်အကျုံးဝင်နေပြီးတို့အတွက်ပြည်တွင်းလေကြောင်းတည်ယူပို့ဆောင်ရေးအတွက်နိုင်ငံတော်သမ္မတကလိုအပ်သည့်ကြေညာချက်ကိုထုတ်ဆင့်ခဲ့ခြင်းမရှိသေးတော်လဲတရားမျှတစေရန်အခြေခံရေးဆွဲထားသည့်နည်းဥပဒေများကိုယခုမှတွင်ထည့်သွင်းစဉ်းစားသင့်ပါသည်ဟုတင်ပြရာ The carrier is liable for damage sustained in the event of the death or wounding of a passenger or any other bodily injury suffered by the passenger if the accident which caused the damage so sustained took place on board the aircraft or in the course of any of the operations of embarking or disembarking. The carrier is not liable if he proves that he and his agents have taken all necessary measures to avoid the damage or that it was impossible for him or them to take such measures. Ne, Ajebadi, Niubri Tongzanema, any clause contained in the contract and all special agreements entered into before the damage occurred by which the parties purport to infringe the rules laid down by this schedule, whether by deciding the law to be applied or by altering the rules as to jurisdiction, shall be null and void. Mr. Ollie သေးဆုံးရသည်မှာအယူခံတရားခံလေကြောင်းအဖွဲ့လေရင်မှုဤပေါ်ရမှုကြောင့်ဖြစ်ရကြောင်းထင်ရှားနေသဖြင့်လေရင်လက်မှတ်ကြောဘက်ပါအမှတ်6စီကံမှာပြတ်ပြဲသည့်စီကံသာဖြစ်ကြောင်းထင်ရှားနေသည့်အပြင်ဗြိတိန်အုပ်ရေပုံမှန်23ပါပြတ်ထမ်းချက်များအကျုံးဝင်နေကြောင်းထို့အတွက်အယူခံတရားခံအဖွဲ့သည်ထိုစီကံချက်ပေါ်အခြေပြုပြီးအမှုကိုကူးကံချေပါရန်အခွင့်အရေးမရှိနိုင်ပါထို့မှအပ လူသေးသောမတော်တဆထိခိုက်မှုအုပ်ရေရတရားလိုများသည့်ဆုံးရှုံးမှုအတွက်တောင်းဆိုသည့်ရော်ကြေးများရထိုက်ကြောင်းဥပဒေကအတိအလင်းပြဋ္ဌာန်းထားပါသဖြင့်စီကံအမှတ်6မှာထိုဥပဒေခွင့်ပြုချက်ကိုကျူးကျော်ပြုလုပ်ထားခြင်းဖြစ်သောကြောင့်ပြက်ပြဲခြင်းဖြစ်နေ၍တရားမဝင်တော့ပါထို့အတွက်အယူခံတရားခံအဖွဲ့အခြေပြုသည့်လေရင်လက်မှတ်ကြောပါအမှတ်6စီကံမှာဝါဆောစာချုပ်နည်းဥပဒေအရ၎င်း ဗြိတိန်အုပ်ရေပုံမှန်23အရသောလကောက်လူသေးသေးသောမတော်တဆထိခိုက်မှုအုပ်ရေအရသောလကောက်ဆန့်ကျင်နေသောကြောင့်တရားလိုများသည့်တောင်းဆိုသည့်တက်တာခွင့်ရထိုက်ပါသည်ဟုတင်ပြလေသည်ယခုအမှုတွင်အယူခံတရားခံများအခြေပြုသည့်အရေးပါသောလေရင်လက်မှတ်ကြောတွင်ပါရှိသည့်အမှတ်6စီကံမှာအောက်ပါအတိုင်းဖြစ်ပေသည် The passenger and the property or luggage of the passenger is carried at the passenger's own risk and the carrier is not a common carrier and does not accept the obligations or liability of a common carrier and shall be exempt from any liability other than law whether to the passenger or to his dependents, next of kin or other legal representatives in case of death, injury, or delay to the passenger, or non-completion of the flight or damage, loss or detention of the property or baggage of the passenger,
from any cause whatsoever, including negligence or default of pilots, agents, flying, ground or other staff or employees of the carrier of breach of statutory or other regulations, whether in the course of the journey or prior or subsequent thereto, and whether while the passenger, property or baggage be on board the aircraft or otherwise. ရှေးဦးစွာအယူခံတရားလိုများတင်ပြသည့်အချက်ဖြစ်သောသေဆုံးသူမစ္စတာအော်လီသည်မြန်မာပြည်သို့အချင်းမဖြစ်မီရက်သက်တပန်းခတ်မှရောက်ရှိခဲ့ပြီးလေယာဉ်လက်မှတ်ကိုအချင်းဖြစ်သည့်နေ့ကလေယာဉ်ပေါ်တက်ခံနည်းမှရရှိခဲ့သဖြင့်ရည်ညွှန်းသည့်အမှတ်6စည်းကမ်းချက်လက်မှတ်တွင်ပါရှိသည်ဟု၎င်းထိုစည်းကမ်းချက်ကိုသဘောတူညီခဲ့သည်ဟု၎င်းအထောက်အထားမရှိပါသဖြင့်မစ္စတာအော်လီသည်ပြည်ရင်ဥပဒေအရစည်းကမ်းအမှတ်6ကိုသဘောတူညီလက်ခံခဲ့ပြီဟုယူဆရန်မသင့်မှာဆိုသည်နှင့်ပတ်သက်၍လေရင်လက်မှတ်ပေါ်တွင်တည်ယူပို့ဆောင်သည့်စည်းမျဉ်းများကြောဘက်တွင်ပြဆိုထားကြောင်းထင်ရှားစွာရေးသားထားသဖြင့်အယူခံတရားခံအဖွဲ့မှထိုစည်းကမ်းချက်များကိုခရီးသည်များအားသိရှိနားလည်စေရန်လိုအပ်သမျှဆောင်ရွက်ခဲ့ပြီးဖြစ်သည်ဟုသာယူဆရမည်ဖြစ်ကြောင်းမူလရုံးမှရည်ညွှန်းထားသည့်တာဒကများအနက် In Phantom vs Southern Railways စီရင်ထုံးပါပြဆိုချက်အရာများစွာထင်ရှားနေသည့်အပြင်အယူခံတရားလူများက၎င်းတို့၏ပြဆိုချက်နှင့်ပတ်သက်၍တာဒကအထောက်ထားတင်ပြနိုင်ခြင်းမရှိသဖြင့်ထိုပြဆိုချက်ကိုလက်ခံနိုင်ရန်မရှိချေဒုတိယတင်ပြချက်ဖြစ်သည့်တရားလူများသည်တေဆုံးသူမစ္စတာအော်လီအတွက်လူသေးစေသောမတော်တဆထိခိုက်မှုအဥပဒေအရအယူခံတရားခံများအပေါ်ဆုံးရှုံးမှုအတွက်ကြိုကြေးရရှိရန်တရားဆွဲဆိုခွင့်ရှိကြောင်းကိုအယူခံတရားခံများကလည်းမငြင်းဆိုကြပေ။တို့ရာတွင်တည်ဆုံးသူမစ္စတာအော်လီကပင်လေရင်လက်မှတ်ကြောဘက်ပါအမှတ်6စည်းကမ်းကိုသဘောတူလက်ခံခဲ့၍ထိုအခွင့်အရေးကိုဆွံ့လွတ်ခဲ့ပြီးဖြစ်ကြောင်းယူဆရမည်ဖြစ်ရကတရားလူများတို့သည်တရားဆွဲဆိုရန်ပိတ်ပင်ခြင်းဖြစ်နေကြောင်းယခင်တရားလွှတ်တော်မှဦးလှဖေနှင့် The Board of Directors Union of Burma Airways စာမျက်နှာ353တွင်အောက်ပါအတိုင်းပြဆိုထားသည် It is contended that these conditions are unlawful in as much as they will defeat the provisions of the Federal Accidents Act, but under that act the representatives of the deceased person may sue for damages when and only when the deceased person, if alive, will have been entitled to maintain an action for recovery of damages in respect of a wrongful act, negligence or default, and accordingly, if the deceased before his death had by a valid contract excluded himself from such right, his representatives will not be competent to institute a suit under the Federal Accidents Act. I hold therefore that conditions 6 of carriage were valid. တပံအယူခံတရားလူများကဝါဆော့စာချုပ်အရချမှတ်ထားသည့်ဤဥပဒေများကိုပြည်တွင်းလေကြောင်းတည်ယူပို့ဆောင်ရေးတွင်ပါထည့်သွင်းစဉ်းစားသင့်ကြောင်းပြဆိုချက်နှင့်ပတ်သက်၍အင်္ဂလန်နိုင်ငံတွင်ပင်စာချုပ်ပါဤဥပဒေများကိုလိုအပ်သည့်ဖြည့်ဆွက်ပြင်ဆင်ချက်များနှင့်သာထည့်သွင်းလက်ခံခဲ့ပြီးသည်မြန်မာပြည်အဖို့တွင်1943ခုမြန်မာပြည်လေကြောင်းအဥပဒေပုံမှန်၄အရာနိုင်ငံတော်သမ္မတကလိုအပ်သည့်ပြင်ဆင်ဖြည့်ဆွက်ချက်များနှင့်ကြေညာပြဋ္ဌာန်းချက်ထုတ်ဆင်ရန်လိုအပ်ကြောင်းဥပဒေကသတ်မှတ်ထားသဖြင့်ယင်းပြဋ္ဌာန်းချက်မထုတ်ဆင်ရသေးမီမည်သည့်ဤဥပဒေများကိုလက်ခံကျင့်သုံးမည်ဖြစ်ကြောင်းအခြေပြုစဉ်းစားရန်မဖြစ်သေးပေထို့အတွက်အယူခံတရားလူများ၏ရှေ့နေကြီးဝန်ခံသည့်အတိုင်းဝါဆော့စာချုပ်ပါဤဥပဒေမှာပြည်တွင်းလေကြောင်းတည်ယူပို့ဆောင်ရေးအတွက်ယနေ့တိုင်အကျုံးမဝင်သေးကြောင်းထင်ရှားနေသဖြင့်လေရင်လက်မှတ်ကြောဘက်တွင်ပါရှိသည့်အမှတ်6စည်းကမ်းချက်မှအလိုလျောက်ပြည့်ပြည့်ချင်းဖြစ်နေသည်ဟု၎င်းပြည်ရင်အဥပဒေပုံမှန်
23 ပြဋ္ဌာန်းချက်များအကျုံးဝင်သည်ဟု၎င်းလူသေးသေးသောမတော်တဆထိခိုက်မှုအဥပဒေနှင့်စန့်ကျင်၍တရားဝင်စည်းကမ်းချက်မဟုတ်ပါဟု၎င်းမဆိုနိုင်တော့ပေထို့ပေကြောင့်ဆိုသောလူတဦးတယောက်သည်မိမိပေါ်ကြားရမည့်တာဝန်ကိုဗြိတိန်အဥပဒေအရကင်းလွတ်ခွင့်ရယူနိုင်ကြောင်း Privy Council မှ Letters and Others Versus Limited Sindo Samyana 242 တွင် If a passenger has entered a train on a merit invitation or permission from a railway company without more and he receives injury in an accident caused by the negligence of its servants, the company is liable for damages for breach of a general duty to exercise care. Such a breach can be regarded as one either of an implied contract or of a duty imposed by the general law, and in the latter case, as in from a tort. But in either view, this general duty may, subject to such statutory restrictions as exist in Canada and in England, in different ways, be superseded by a specific contract which may either enlarge, diminish, or exclude it. If the law authorized it, such a contract cannot be pronounced to be unreasonable by a court of justice. The specific contract with its incidents either expressed or attached by law becomes in such a case the only measure of the duties between the parties, and the plaintiff cannot by any device or form get more than the contract allows him. ထို့အတွက်အယူခံတရားလိုများတင်ပြသည့်အတိုင်းမြန်မာနိုင်ငံတွင်ယခုလက်ရှိဆောင်ရွက်နေသည့်ပြည်တွင်းလေကြောင်းတည်ယူပို့ဆောင်ရေးအစီအစဉ်အရယခုအရှိန်အဟောင်းပြဋ္ဌာန်းချက်များအတိုင်းလိုက်နာကျင့်သုံးဆောင်ရွက်သင့်သည်ဆိုသည့်တင်ပြချက်မှာလက်ခံသင့်တော်လဲလေရင်လက်မှတ်ကြောပတ်ပါအမှတ်6စည်းကမ်းချက်မှာတည်ဆဲဥပဒေအရတရားဝင်သည့်စည်းကမ်းချက်မဟုတ်ပြည့်ပြည့်ချင်းဖြစ်နေပါသည်ဆိုသည်ကိုကျွန်ုပ